တယ်သာသနာပစ္စည်းကယုံနာမှန်သမျှအကုန်လုံးအကြောင်းအကျိုးဖြစ်နေတာအဲဒီသာသနာပစ္စည်းကိုဟောပြီးတဲ့အခါကျတော့အဲ့ဒီထက်ကနေပြီးတော့အပြန်အလှန်အကြောင်းအကျိုးဖြစ်နေတဲ့အညာမညာပစ္စည်းကိုဘုံတို့ဟောခဲ့ပြီးပြီနောက်တခါအဲ့ဒီအညာတွေကနေပြီးတော့တခါနန္တရားလေးတွေယူထုတ်ယူလိုက်ပြီးတော့သံယုတ္တပစ္စည်းဟောခဲ့တယ်။နောက်အဲ့ဒီထက်ကနေပြီးတော့တခါအဲ့ဒီနန္ဒီထဲမှာလည်းပဲဝိပါကပစ္စည်းဝိဘက်တရားလေးပဲယူလိုက်တယ်။ယူပြီးတော့အကြောင်းအကျိုးဘက်ကတော့ဝိဘက်နာမခန္ဓာရောစေတစာရောပိဋကနိစ္စစာရောသူကပါတယ်ပေါ့။အဲ့လိုဒီတော့သဟာတရဲ့အညာမညာရဲ့သံယုတ္တရဲ့ဝိပါကရဲ့အဲ့လိုဟောခဲ့တယ်။ဟောခဲ့ပြီးတော့ပြီးခဲ့တဲ့အပတ်ကဟေတုပစ္စည်းကိုဟောပြီးသွားပြီ။အဲ့တော့သာသနာပစ္စည်းတွေကနေပြီးတော့လိုသမျှလေးကိုပြန်ပြန်ရွေးထုတ်သွားတာ။သာသနာပစ္စည်းကယုံနာအားလုံးစုံတယ်တရားအားလုံးပြည့်စုံတယ်အဲ့ဒီကနေပြီးတော့သူဆိုင်ရာအကြောင်းကျိုးလေးတွေအတွေ့အဲ့ဒီကလျှော့ယူသွားတာတော့သာသနာဟောတာကြောင့်ဘုံကအခြေခံထားတယ်သူဒီနေ့သွားကျင်တော့ဒီဇာနာပစ္စည်းကိုသွားကျင်တယ်ဇာနာပစ္စည်းသွားကျင်တော့ဘုံကခုဒီဟိုထဲမှာပြထားတယ်ဘုံရဲ့စာအုပ်ပညဝရသင်တန်းမှာဇာနာဆိုပြီးတော့32စာမျက်နှာနံပါတ်32ကိုကြည့်လိုက်ပါအဲ32မှာပရမပစ္စယနေရတာဇာနာပစ္စယောဆိုတော့ဒီလိုဇေယခွက်ရေးထားပါတယ်အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ပရမအကြောင်းဘက်ကဝိတဝိสารာပိတိဝေရဏဣကကတာဒီလိုရေးထားတယ်အကျိုးဘက်ကပိစဝိညာဉ်ကျင်တဲ့စိတ်ရှိ89ခုစေတသိက်52ခုစေတစာယုတ်ပိဋကနိကမစာယုတ်ဘောနောဒီလိုဆိုထားတယ်ဒီဟာတွေကကြက်စရာတွေမဟုတ်ဘူးဘုန်းတော်ဒီအမိဓမ္မာသင်ထားတဲ့လူကကိုယ့်အကကိုထုတ်ယူနိုင်အောင်ကြိုးစားဥပမာဘုန်းတော်အမိဓမ္မာသင်ထားတဲ့လူကစိတ်တွေ69ခုရှိတယ်ဆိုတာဒါသင်ထားပြီးစိတ်69ခုသိပြီနောက်စေရသိက်က52ခုရှိတယ်ဆိုတာသိတယ်ပေါ့နောက်ပြီးတော့ယုတ်က28ခုဆိုတာသိတယ်ဒါလေးပဲလုံးရင်းလေးကပရမတ္ထတရားတွေကနိဗ္ဗာန်ကိုခြံထားပြီးတော့စိတ်စေတသိက်ယုတ်ဒီဟာကိုအကြောင်းအကျိုးဖြစ်နေပုံလေးကိုတွားထားတယ်အဲ့လိုတွားတော့ဒီစေတသိက်52ခုထဲမှာဟေတုဆိုလို့ရှိရင်ဒီထဲမှာဟိတ်6ပါးပါတယ်ပေါ့ဒီတော့ဟိတ်6ပါးကအကြောင်းကြံတာတွေရဲ့အကျိုးအဲသူတို့ကအတူတူဖြစ်နေကြတာအဲ့တော့ဒီနေ့သွားကျင်တော့ဒီစေတသိက်52ခုထဲမှာစူးစူးဆိုင်ဆိုင်ရှုတတ်တဲ့စေတသိက်5ခုပါတယ်။အာယုန်တစ်ခုယူလိုက်ရင်အဲ့ဒီအာယုန်ကိုစူးဆိုင်ဆိုင်ရှုနိုင်တာဇာနာလို့ဒီလိုခေါ်မယ်။ဇာနာ5ပါးလုံးစုကိုဇာနာလို့ခေါ်မယ်။တကယ်လို့5ပါးတည်းရနေပြီတော့အစိတ်လေးတစ်ခု2ခု3ခု4ခုမဟာကုအစိမ့်အစိမ့်ဒီလိုယူလိုက်လို့ရှိရင်ဇာနင်ခလို့ဒီလိုခေါ်သွားတယ်။သူကဇာနာနဲ့အင်ခနှစ်ပုဒ်ကိုပေါင်းထားပြီးတော့ဇာနင်ခလို့ဒီလိုဖြစ်နေတယ်။အဲ့တော့အင်ခဆိုတာကအစိမ့်အပိုင်းနေပေါ့။ဒီဇန်တစ်ခုဇာနာကအပေါင်းဖြစ်သွားပြီ။ဘုံတို့ဟိုလူတယောက်ကိုပြန်ကြည့်လို့ရှိရင်လူတယောက်မှာအစိမ့်အပိုင်းနေအများကြီးပဲခေါင်းတို့လက်တို့ခြေတို့စသည်အဲ့လိုအစိမ့်ပိုင်းနေပေါင်းလိုက်မှလူဆိုတာကြီးဖြစ်လာအဲ့ဒီလူတွေကနေခေါင်းကိုခွဲထုတ်လိုက်နောက်တစ်ခါခြေောက်တွေလက်တွေခွဲထုတ်လိုက်ဖြတ်ထုတ်လိုက်ညာတွေကနေဖြတ်ထုတ်လိုက်လို့ရှိရင်တစ်ခုစီတစ်ခုစီအစိမ့်ပိုင်းနေဖြစ်လာအဲ့ဒီအစိမ့်ပိုင်းနေပေါင်းလိုက်မှလူဆိုတာဖြစ်လာတယ်အဲ့လိုပဲဒီတရားတွေထဲမှာစိတ်စေတသိက်ဆိုတဲ့ရုပ်ဆိုတဲ့ဒီတရားတွေထဲမှာစူးစူးဆိုင်ဆိုင်ရှုတတ်တဲ့အစိတ်အပိုင်းလေးတွေရှိတယ်။အဲ့ဒီအစိတ်အပိုင်းလေးတွေကိုဇာနင်ခလို့ခေါ်မယ်။အဲ့ဒီအစိတ်တွေပေါင်းပြီးလိုက်ရင်ဇာနာလို့ခေါ်တော့မယ်။ဒါကြောင့်ဇာနာနဲ့ဇာနင်ခအဲ့လိုရှိတယ်။အဲ့လိုရှိတော့ဘုန်းတော်ဒီအာယုန်တစ်ခုယူလိုက်တဲ့အခါမှာသတိထားကြည့်။အဲ့တော့ဝိတ္တဆိုတဲ့တရားလေးပါတယ်။စေတသိက်52ပါးထဲမှာဝိတက်ဆိုတာစဉ်းစားတတ်တယ်
ဘုန်းတော်ဒီအာယုံတစ်ခုယူလာတဲ့အခါမှာစဉ်းစားစားနေတဲ့ကားလေးမှာခဏအကြာကြီးတော့မှစဉ်းစားနေတယ်ဝိတက်ကသူကအာယုံကိုစူးစိုက်နိုင်တဲ့တတ္တိရှိတယ်ဝိတက်ကနောက်တစ်ခါဝိสารာသူနဲ့သဘောချင်းတူတယ်ဝိสารာကအပြန်ပြန်အလှန်လှန်သုံးသတ်တယ်လို့သူကဝိတက်ကကြံစီတယ်ဝိสารာကတော့သုံးသတ်တယ်ဘုန်းတော်ကဒီလိုရှင်းတော့ကြာတော့ရတဲ့ဘာသာပြန်ပေးတာဒီတော့သုံးသတ်တယ်ဝိတက်နဲ့ဝိสารာသဘောချင်းအတူတူပဲအကျမ်းနဲ့အမှုဒါလေးပဲနည်းနည်းကြွားသွားတယ်နောက်တစ်ခါပီတိအာယုံတစ်ခုယူတဲ့အခါမှာဘုန်းတော်ကြည့်ကြည့်ပေါ့ဝိတက်ကဒီအာယုံလေးမှာစဉ်းစားနေတယ်ဝိสารာကတခါသုံးသတ်နေတယ်အဲ့ဒီကိုသုံးသတ်စဉ်းစားနေတဲ့တရားတွေထဲမှာပီတိလေးပါနေလို့ရှိရင်ဘောပြီးတော့စူးစိုက်နိုင်တာပေါ့ဒီခါလေးပီတိမပါရင်မစူးစိုက်နိုင်အာယုံတကူကိုအလုံးလုံးတဲ့အခါမှာသတိထားကြည့်ပြီးတော့ပီတိလေးနဲ့ကိုအလုံးလေးကိုအာယုံလေးကြာပြီးတော့သေချာချာလေးရှင်လန်းဝမ်းပျောက်နှစ်သက်နေတယ်အဲ့တော့ဒီပီတိရလည်းပဲအဲ့ဒီစူးစိုက်တဲ့တရားထဲမှာသူတော်ဘာဝင်ပါနောက်တစ်ခါဝေဒနာဝေဒနာမှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဝေဒနာ၃ပါးလုံးရှိတယ်။၃ပါးလည်းပြတော့ဒီဝေဒနာလေးပါလိုက်မှသူကစူးစိုက်စိုက်လေးဖြစ်လာမယ်။ဒါလေးကိုခံစားနေတာလေးတွေကိုသူကစူးစိုက်နေတာ။နောက်တစ်ခါအဲ့ဒီတရားတွေတခြားကိုပြန်လွှဲမသွားအောင်ဧကဂတာ။အဲ့ဒီ၅ပါးကိုဒါဇန်ရဲ့အစိတ်အပိုင်းနေလို့ခေါ်တယ်။၅ပါးလုံးပေါင်းလိုက်လို့ရှိရင်ဘုံ၅ပါးတွေက၂ပါးအနည်းဆုံး၂ပါးပေါင်းလိုက်ဆံလို့ဒီလိုခေါ်သွားတယ်အဲ့ဒါကိုယ့်ကိုယ်သဘာဝဘုံလို့စဉ်းစားကြည့်ရမှာပေါ့မြတ်စွာဘုရားဟောလို့တယ်ပေါ့ဟောတဲ့အတွက်ကြောင့်နားလည်သွားတာပေါ့အာယုံတစ်ခုယူလိုက်တဲ့အခါမှာဒီ၅မျိုးတွေကပါနေလို့ရှိရင်အဲ့ဒီအာယုံကိုကစူးစိုက်စိုက်ရှုနိုင်အဲ့ဒါမပါရင်စူးစိုက်လည်းမရှုနိုင်မရှုနိုင်တဲ့ကြောင့်ဥပမာသဘောကိုစဉ်းစားကြည့်ဘုံတော့ဒီစကုဝိညာဉ်ဆိုတဲ့မြင်တဲ့စိတ်မြင်တဲ့စိတ်ကအာယုံတစ်ခုကိုဖြတ်ခနဲသူမြင်လိုက်တာလေးပဲရှိတယ်မြင်လိုက်တာလေးကြည့်တော့အဲ့ဒီမှာပါတဲ့စေတသိက်ကဝိတက်မပါဘူးဝိสารမပါဘူးပီတိမပါဘူးဘောနဒီမြင်တဲ့စိတ်စကုဝိညာဉ်စိတ်ကိုစဉ်းစားကြည့်ပါသူ့မှာစေတသိက်ရှင်တာကခုနှစ်ခုပဲရှင်တယ်သဘာဝစိတ်ဓာတ်စေတသိက်ခုနှစ်ခုပဲရှင်အဲ့ဒီခုနှစ်ခုထဲမှာစဉ်းစားတတ်တဲ့ဝိတက်မပါဘူး။နောက်ဝိสารာလည်းမပါဘူး။ပီတိလည်းမပါဘူး။သုံးပါးမပါဘူး။ဝေဒနာနဲ့ဧကဂတာလေးပဲပါတယ်အဲ့ဒီမှာ။ခုနှစ်ခုထဲမှာစေတသိက်ခုနှစ်ခုထဲမှာဒါကြောင့်ဝေဒနာနဲ့ဧကဂတာလေးကလည်းပဲမြင်ယုံမှတ်တာလေးရင်သူကရှိတယ်။မြင်ကမှတ်တာလေးရှိတော့သူကစူးစိုက်စိုက်သူအလုံးမလုံးနိုင်ဘူး။ဒါကြောင့်အဲ့ဒီစကုဝိညာဉ်မှာရှိတဲ့ဒီဝေဒနာနဲ့ဧကဂတာဒီတရားကိုယ်တွေဟာစူးစိုက်စိုက်မရှုနိုင်ဒီလိုသောတာဝိညာဉ်ခန္ဓာဝိညာဉ်ဇင်ဝိညာဉ်ကာယဝိညာဉ်တို့ဒီဝိညာဉ်၅ပါးသို့မဟုတ်ဝိညာဉ်၁၀ပါးကမှပစ္စဝိညာဉ်ခေါ်တဲ့၁၀ပါးအဲ့ဒီ၁၀ပါးမှာရှိတဲ့ဝေဒနာဧကဂတာဒီဇာနေမထိုက်ဘူးလို့ဒီလိုပြောတယ်ဘာလို့လဲသူကမြင်ကမတ္တကြားကမတ္တတော့ပဲရှိတယ်စူးစိုက်တဲ့သူလို့မရှိဘူးအဲဒါကြောင့်မလို့တရားကိုကောက်တဲ့အခါကျတော့အဲ့ဒီဒွေပဲဆိုရင်30ကျင်ထားတဲ့ကျန်တဲ့စိတ်ပေါင်း80နဲ့9ခုအဲ့ဒီ89ခုမှာရှိတဲ့ပီတိဝိတ္တဝိสารပီတိဝေဒနာရဲ့ဒါဒီတရားတွေကစူးစိုက်စိုက်ရှုနိုင်တယ်အဲကြောင့်အကြောင်းတရားအနေနဲ့အဲ့ဒီဝိတ္တဝိสารပီတိဝေဒနာရဲ့ဒါကိုယူထားလိုက်တယ်တော့အကျိုးတရားအနေနဲ့ကျတော့သူနဲ့ရှင်တဲ့တရားတွေပေါ့တကယ်တမ်းဆိုရင်ဝေဒနာဧကဂတာပါလိုက်စိတ်ရှိစကူပါလုံးနဲ့ရှင်တယ်သို့တော့ပင်စဝိညာဉ်မှာရှင်တဲ့အဲ့ဒီဝေဒနာဧကဂတာကစူးစိုက်စိုက်မရှုနိုင်ဘူးဒါကြောင့်အဲ့ဒီပင်စဝိညာဉ်မှာရှိတဲ့ဝေဒနာဧကဂတာကျန်တဲ့ဝိတဝိสารပီတိကတော့ငိုရေရမရှင်ဘူးမရှင်တော့အဲ့ဒီတရားကိုနှုတ်ပြရမယ်အကျိုးတရားကပင်စဝိညာဉ်ကိုနှုတ်ပြန်။တော့ဆိုလိုတာကပင်စဝိညာဉ်သည်
สานะปิสิยะอโจปิมุโกมะคันยาวุโกอโจเปมุมะคันยาวเอไรจองปิโสวินญินจินเนสิกปอง89กุเอสิก89กุตัว89กุชิเรีย89กุเปชิยาวนาวเสรเดกะ52กุ52กุมาคุณวิฑฒวิสารปิริโกนะ5กุชิรออเปญลันตัวอะจองโจชูโลยะนิรอเสรเดกะย่อมะตัวနောက်တကဒီစိတ်စေတသိက်တွေနဲ့အတူတူဖြစ်တဲ့ယုတ်တွေကိုရှာကြည့်ရအောင်။ဘုန်းတော်ဟောရင်တော့သာသာတာတော်ကလည်းယုတ်ခုနှစ်မျိုးရှိတယ်။ယုတ်ခုနှစ်မျိုးထဲမှာစိတ်နဲ့ပတ်သက်တာစိတ်နဲ့ကင်းလို့မရတာကစေတစာယုတ်။ဒါတော့စိတ်ဖြစ်မှသူကဖြစ်တော့။နောက်တကပဋိသင်္ဍေကမ္မစာယုတ်။ပဋိသင်္ဍေအချိန်မှဖြစ်တဲ့ပင်စောကာရပဋိသင်္ဍေပေါ့။ပင်စောကာရပဋိသင်္ဍေစိတ်ဖြစ်ရင်ယုတ်ကလည်းတခါတည်းပေါင်းပါလာတယ်။အဲကြောင့်သူကလည်းစိတ်နဲ့မกินဘူး။ဖြစ်တာကတော့ကံစားယုတ်ဆိုတာကံကြောင့်ဖြစ်တာ။အရင်ဘဝတွေကကံကြောင့်ဖြစ်လာတယ်။သို့တော့ပရိသန္ဓေအချိန်မှဖြစ်တဲ့ကံစားယုတ်ဒီအဲ့ဒီပရိသန္ဓေစိတ်နဲ့မกินနိုင်ဘူး။မกินနိုင်တော့အဲ့ဒီပရိသန္ဓေစိတ်ကအကြောင်းဒီလိုဖြစ်နေတာပေါ့သာသနာအနေနဲ့။တခါအဲ့ဒီထဲမှာပါတဲ့ဟေတုဆိုလို့ရှိရင်ဟိတ်ပါနေမယ်။ကျုပ်မျက်စိနဲ့သူကဖြစ်နိုင်တယ်နောက်တစ်ခါခုဒီဇာနေ၅ပါးပါနေတယ်ပါနေရင်သူတို့ကလည်းပဲဇာနာတ္တိနဲ့သူကကျေစုပြုနေတယ်အဲကြောင့်မလို့ယုတ်ခုနှစ်မျိုးထဲမှာစိတ်နဲ့မကင်းနိုင်တဲ့စိတ်ရသာယုတ်ပဋိသန္ဓေကံစာယုတ်အဲ့ဒါ၄အကျိုးဖြစ်တယ်အဲကြောင့်မလို့ဘုန်းတို့ခုနဒီမှာကြည်ထားလိုက်လို့ရှိရင်အကျိုးဘက်ကပင်စဝေဉ္ဇဉ်ချင်းကျင်းနဲ့စိတ်ခုနဲ့ဆဲနဲ့ကိုကု။နောက်စေတသိက်က52ခု။စေတစာယုတ်ပဋိသင်္ဍေသံစာယုတ်ဒါအကျိုးယူထားတာ။အဲ့တော့ဘုန်းတော်ငငယ်တော့ကြာတော့အဲ့လိုမတွေးပဲနဲ့ဒီအကြောင်းအကျိုးကိုကြည့်ရတယ်ဆိုတော့တို့ဘုန်းကြီးတွေကြာတော့ဘုန်းတော်ကငငယ်တော့ကြာတော်တွေလည်းပဲကြက်မှရမယ်အာကုန်ရမှအာခလူဆိုပြီးတော့အကြောင်းအကျိုးကိုဘုန်းတော်ကြက်ခိုင်းတာ။ကိုယ်ရင်ကိုအရင်ရှင်းမပြောင်းရှင်းပြတော့ဘုန်းတော်အဲ့ဓာရီကျဲ့ဘုန်းမဘုန်းတို့ဒီဇာနာပစ္စည်းဇာနာပစ္စည်းသုရပင်ကြဝါရ၌သံယုတ်တဲ့ခန္ဓာစေတစာယုတ်ဒီတဏိကမ္မစာယုတ်ဟာတတ်တော့ဝိสารာပိတိဝေနာဧကကရာဟုဆိုတော့ဇာနေတေကို၅ပါးဤတရားတို့ဒီဇာနာပစ္စည်းတတ်တော့တရားတို့မိကိုဤထို့ကြောင့်သူတရားတို့ကိုဤနုလုံ၌စသဖြင့်အလုံးသွားပြီးတော့ဇာနာပစ္စယတတ္တာဇာနေတတ္တာဇာနေတတ္တာကိုသင်္ချာတတ်ရဟောကိုကြီးဆိုပြီးတော့အဲ့လိုဘုန်းတို့ကြည့်ရတာအဲ့တော့ဆရာတော်ကြီးကရှင်းမပြဘဲနဲ့ဘုန်းတို့အဲ့လိုအရင်ကြက်ခိုင်းတာကြက်ခိုင်းတော့ဒါကိုရမှသူကရှင်းတော့တာဟုတ်ဒါကြောင့်ဘုန်းတို့ကသိနာမလဲပဲနဲ့ကိုရင်တော့ဘုရားကိုနားမလဲပဲနဲ့အဲ့လိုကြက်လာကြဘုန်းတို့ခုဒါကြောင်မရကြတော့အဲ့လောက်ဘုန်းကြီးတို့အချိန်မပေးနိုင်တော့ဘုန်းကအဲ့ဒါကိုမကြက်ခိုင်းဘူး။ဘုရားပြင်းမှာအများအပြင်ခုအချိန်ဒီအဲ့လိုကြက်ပြီးတော့သုရသင်္ချာလို့ခေါ်တယ်။အဲသုရသင်္ချာကိုအရင်ကြက်ပြီးအရင်ကြေးပြီးမှသွားလေ့ရှိတယ်။အဲ့ကြောင့်ဘုန်းကအဲ့ဒီဟာကိုဟောရန်ယူပြီးတော့သင်္ခါစာယူပြီးတော့အဲလူတွေအတွက်ကြတော့လောက်အချိန်မပေးနိုင်ဘူး။မပေးနိုင်တော့ဒီဟာတွေကိုမကြက်တော့ပဲနဲ့ကိုရာပြီးသားသိပြီးသားတွေကနေပြန်စဉ်းစားတဲ့ဉာဏ်လေးဘုံကပြောပေးတာအဲ့တော့စိတ်စေတသိက်ယုတ်တွေကိုအတားလဲပြီးသိပြီးပြီဆိုရင်အဲ့ဒီစေတသိက်ထဲမှာစူးဆိုင်ဆိုင်ရှုနိုင်တဲ့တရား၅ခုပါတယ်စဉ်းစားတတ်တဲ့ဝိတ္တသုံးသတ်တတ်တဲ့ဝိสารအဲ့ဒီအာယုံကိုကျေနပ်တင့်သက်နေတဲ့ပိဋိအဲ့ဒီသုံးခုလေးကိုဘုံကတော့စဉ်းစားကြည့်လိုက်ရင်ဟောဒါစူးဆိုင်တတ်တဲ့သဘောဆိုတာတော်ပေါက်နေတာပေါ့ဘာလို့လဲဝိတက်ဆိုတော့စဉ်းစားပြီဆိုတော့သုံးသပ်ပြီဆိုတော့နောက်တကပီတိတွေကြာနေတယ်ဆိုတော့အဲ့ဒီသုံးခုလေးစဉ်းစားလိုက်ရင်ကိုဒါဩဇာနာဆိုတာဒီသဘောတွေပါလားတကယ်လို့သူတို့မပါဘူးဆိုရင်အတော့ခက်သွားပြီလောကီတရားတွေထဲမှာဥမာဒီကာမတွေပေါ့ကာမစိတ်တွေထဲမှာဆိုရင်သူတို့ပါဘူးပါတယ်မင်းဆိုရင်ညာလွယ်လို့ဒါမှမဟုတ်ဇန်ခန်းကြတော့သူကဇန်ရဲ့တမာရီကသိကောင်းသွားတဲ့အခါမှာဟိုအထက်ဇန်တွေကြတော့ဝိတုဥ္ဇာရာပီတိတွေမပါဘူးဒုက္ခတွေမပါဘူး
အဲဒီမဲ့ဥပေက္ခာနဲ့ဧကကတာအနည်းဆုံးဇာနင်းတရားကိုနှစ်ပါးတော့ဇာကန်းနေတာပါတာပဲသူတို့ကြတော့ဒီဝိတဝိစာရပိဋိတွေကိုအပြစ်မြင်ပြီးတော့သူကဒါတွေကိုဖယ်ခြင်းလို့သိချဖယ်သွားတာတကယ်တမ်းသူတို့မဖယ်ဘဲနဲ့ဒါဒီ၅ပါးဟာအဲ့ဒီစိတ်ဖြစ်တိုင်းဖြစ်တိုင်းပစ္စဝဉ္ဇစိတ်ကလွယ်လို့ဉာဏ်နဲ့စိတ်တွေပါအကုန်လုံးပါတယ်ပါတဲ့အတွက်ကြောင့်သူတို့ကိုဇာနင်းလို့ခေါ်တယ်သူတို့ပါရင်အာယုံကိုစူးစိုက်နိုင်တယ်စူးစိုက်နိုင်တဲ့အတွက်ကြောင့်သူတို့ပါတဲ့အခါမှာလည်းဒါကဘုန်းတို့အများသောအားဖြင့်ဒီသင်္ချိုသင်ထားတာကဇာနင်းတရားကို၅ပါးဆိုပြီးတော့ရူပဇာန်နေပြီးတော့စတင်သွားတယ်ဆိုတော့အဲ့ဒီမှာကုသိုလ်ရဲ့ဝိဘက်ရဲ့ကရိယာရဲ့ဒီမှာသာသူတို့ရှိတဲ့ဇာနင်းနေပေါ့ဒါမျိုးလို့ခုကပဋ္ဌာန်းမှာကြတော့အကုသိုလ်မှာရှိတဲ့ဝိတဝိဇာရပိတိဝေနာရကဒါဒီ၅ပါးအားလည်းပဲသူဆိုင်ရာအကုသိုလ်ရဲ့အာယုံကိုစူးစိုက်စိုက်ရှုနိုင်တာပဲဘယ်လိုမလို့အဲ့ဒီအကုသိုလ်စိတ်တွေပါမကြံအကုန်လုံးယူရမယ်ဒီဘုန်းတို့တချို့ပြောနေကြတာဒီကြားဥမှာပါဟိုလူတွေအနေနဲ့တခါလေးမှာအနာယူတဲ့အချိန်ငါးသွားမြားကြတယ်အဲငါးမြားတာကိုလည်းပဲဇံဝင်စားတယ်လို့သူကသုံးကြတယ်အခုလေအာယုန်နဲ့ဆိုင်ပြီးတော့ဒီငါးများတာလေဒီဟိုတဲ့အောက်ကဒီငါးကဆွဲမဆွဲဒါလေးကိုကြည့်ပြီးတော့နေရတာစူးစိုက်တယ်။ဒါကြောင့်သူတို့ကလည်းဇံဝင်စားတယ်လို့ခေါ်တယ်။ဘုန်းတို့ဒီထိုင်ဝမ်မှာကျတော့ဟိုမာကြံ့ရိုက်တာအဲ့ဒါလေးပဲသူကဇံဝင်စားတယ်လို့သုံးကြတယ်။အခုလေဒီဖဲတွေကိုဖဲချက်လေးတွေကိုဟိုတဲ့လောက်ပြီးတော့စူးစိုက်စိုက်ရှုကြတာပေါ့။အဲ့ဒါကြောင့်အကုသို့ဆံသူကလည်းပါတာပဲ။ဆိုင်းဆရာကြီးကတော့သူကအရက်သားပြီးတော့ဇံလေးနဲ့ဝင်စားရတယ်လို့ပြောတာပဲ။အများအပြားဆိုင်းဆရာကြီးတွေကအဲ့ဒါကြောင့်ဒီဇံဆိုတဲ့သဘောကကုသို့အကုသို့ဝိဘက်ကရိယာစိတ်အားလုံးမှာရှိတဲ့တရားတွေအကုန်လုံးယူရမယ်။သို့တော့ပစ္စဝဉ္ဇဉ်မှာရှိတဲ့တရားကိုတော့မယူနဲ့။အဲ့ဒါကြောင့်အဲ့ဒီလိုစဉ်းစားလိုက်တဲ့အခါကျတော့ဇာနာပစ္စည်းရဲ့အကြောင်းအကျိုးကိုခွဲကြည့်လိုက်မယ်ဆိုရင်ဝိတဝိဇာရပိတိဝေရဏဧကကတာဆိုတဲ့ဒီတရားကို၅ပါးကိုအကြောင်းတရားလို့ခေါ်မယ်။ဉာဏ်နဲ့သူနဲ့အတူတူဖြစ်တဲ့စိတ်စေတသိက်ရုပ်တရားတို့ရဲ့အကျိုးပဲ။ဒါမှမဟုတ်အဲ့ဒီစိတ်ထဲမှာပစ္စဝိညာဉ်ကိုနှုတ်တာလမြေကမတ္တကြာကမတ္တဖြစ်တဲ့အတွက်ကြောင့်မြင်ခိုက်ကြားခိုက်လေးမှာသူကစူးစိုက်တဲ့သဘောမပေါ့ဘုန်းတို့အဲ့ဒါတွေမျက်စိလဲစရာတွေဖြစ်နေတယ်ဘာဝအနေနဲ့တခါတည်းကျတော့မျက်စိကစူးစိုက်ပြီးတော့ကြည့်နေတယ်နားကလည်းပဲစိုက်ပြီးတော့နားထောင်တယ်ဒါမှမဟုတ်အဲ့ဒီမြင်လိုက်တဲ့စိုက်လိုက်တဲ့တရားလေးကသက္ခုဝိညာဉ်သောတာဝိညာဉ်ဆိုတဲ့ဖြစ်ပြီးပြတ်ဆိုပြီးတော့သူကပြတ်သွားတာကျန်တဲ့တကယ်စဉ်းစားတာနောက်ကစိတ်တွေကโซ่สิทธิ์มาตัวซื้อซ่าซ้อเนี่ยเรียกว่าเราญัสสิเนี่ยเมียนเลยสุดแล้วไอ้ไข่นี้มาတော့ตัวฌานปิสิไม่อยากจานเนี่ยไส้จี้เลยไส้จี้เลยสุอยู่เลยตะแกซินซ้าနေတာကနောက်ကဇန်းซ้อซ้อတဲ့ไอ้ไข่นี้มาซ้อก็คนเจคนเจเนี่ยซ้อมั้ยสรุปไอ้ไอ้ไข่นี้มาตัวซู้ไส้ตาจานน่ะไม่ซู้ไส้ไหนเนเนเล่โหว่าပြဇောရာဝိဇန်တို့တမတိဆိုင်တို့ဒီဟာတွေတော့နည်းနည်းလေးစူးစိုက်မှုတွေနည်းနည်းပါတယ်ပေါ့သို့တော့သူတို့ကလည်းပဲခဏခਿੱတလေးပဲတကယ်စူးစိုက်တာဇောကစူးစိုက်တာပြန်စဉ်းစားတာတွေအရောင်းလို့ပိစဝဉ္ဇဉ်ကိုနှုတ်ထားလိုက်တယ်ပိစဝဉ္ဇဉ်နှုတ်လိုက်တော့ဉာဏ်နဲ့စိတ်89ခုစေတသိက်52ခုစေတသာယုတ်ဤတဏိကံစာယုတ်ဒါအကျိုးတရားအနေနဲ့ဒါပြတာပေါ့ဒါကြောင့်ကြက်စီအမလို့ပဲနဲ့အဲ့ဒီဟာလေးကိုဘုံတို့ကိုတီတီပီးသားလေးတွေကလည်းအဲ့လိုစဉ်းစားပြီးတော့ရွေးထုတ်လိုက်ပါ။အရင်တစ်ဘက်ကအဲ့ဒီစေတသိက်52ခုထဲမှာအခြေကရေတောင်းမြစ်ဖြစ်တဲ့လောဘဒေါသမောဟအလောဘအရောဂအမောဟကိုဟိတုပစ္စည်းယူလိုက်တယ်။ကျန်တာကအကျိုးတရားပေါ့။အဲ့လိုယူတဲ့အခါမှာလည်းဒီဟိတ်နဲ့မရှင်းတဲ့အာရစိတ်တွေကိုနှုတ်လိုက်ပါပေါ့။အဲ့လိုမျိုးသူကဆံရဆံရတရားလေးတွေဒီကနေပါတာပဲ။ပါတော့ခုဇာနင်၅ပါးကိုဇာနင်ကာနီလို့ဒီလိုသုံးလိုက်မယ်။မဟေတုရောဟိ၆ပါးတော့ဟေတုလို့သုံးလိုက်တာကိုဇာနင်ကာနီဒီလိုသုံးလိုက်မယ်။
เราเวก้าสี่คนจะกู้กูเนี่ยสี่ดิ้งอาจจะนักกู้กูอันนี้ซานีเนี่ยเชียนเนี่ยเดียร์ลุงสุลูกาเราลูกบาลีเนี่ยเนี่ยซานะตามยูเนกานั่นเดมานะลุงสุลัยสี่ดิ้งอาบดิ้งตานิกามซาโยด้วยจ้าโรแต่ตัวมูฐานานีซารูบานะลุงสุลัยไอ้เราเฮดูเนียลีมาดาซานีกาลีพยองเทเลกาเวชีเอราลีกูบอกโลดีพิเศษนี่เรื่องดาวผมอะจริงจริงเนี่ยอารมณ์ในการมาเรียนเนี่ยมีสอบยาวยาลีมาประธานเนี่ยบูชาเนี่ยมีอาภิบูชาจาระมีอะไรพิเศษนี่เรื่องดาวแต่ยังตู้ยาระเลยจองจูรีตัววาลีน่าเลยตัวเลยไอ้บูชาจีวาวในการเยี่ยมฐานะพิเศษที่สุดตัวจานาจริจงอโตติจานิงอ่กาานิจานาจตัามเบวตกานะดัมมานมาะเนี่ยตันตสโมมมตทานานิสารูปานะสานาปิสเยนาปิสโยฮัลโหลกว่าบาลีเลสูไรเดคามาเลยเวสิที่อันนี้บีโอโอ้บมหาจักรน้าเลยเดี๋ยวว่าจักรจ้าไรดานเนี่ยพะไรดานเนี่ยน้าเลยเดี๋ยวน้าเลยอ๋อบัวบุญโลเลยสานาบิจิโอริสาโอ้สานาบิจิสูราฮาบาบิโอจินาเลยสานาบิจิโลเรชีขันไรดาตุบาลีอันนี้เนี่ยเราสานาบิจิโออิดีปอิดีสาหูดีกาสานาบิจิหูดีกาสาเนกานิสายเสบันพิโกโนติฮารุดีด้วยอดีตลุทวมสาเนกานิตัวสายเสบันพิโกโนติฮารุดีถ้าจองเดียอันนี้เนี่ยดูดีสุดแล้วตัวเองเออสายเสบันพิโกโนจองเดียรุดีรู้สูไรด้านเนี่ยโบนุสีเรามาบาดว่าบ่อมเนี่ยวิดีโอสารวิดีโอในเกิดดานีเดียโกเลยผมเงี้ยเลยมาแต่ก็ถ้าเกิดพอส่วนเลยเว้ยสาเนงานิวิเดวิสาราบิดีเวนาเอกกนาวสวัสดสาเนเดียกูดูดีดมหกสู้สู้ใส่ใส่ชิวในเดเองก็เสบายโนดีเอโลเดสูรันลุชิแต่สาพลิดานเนี่ยน่าเลยไรไอ้เดียวน่าเลยตัวเองที่การสานะตามยุทธการนะเดมานะสันเนี่ยเชียงกงโนเดียรูอาลกองအကျိုးရရဘက်ကကျတော့တတော်မှုနန်းနဲ့ဒီလိုဆုံးနေရှိတယ်အနည်းစုဧကဝုတ်ဆိုရင်တနဲ့ဆုံးတယ်အများနဲ့ဆိုနန်းနဲ့ဆုံးတယ်ဒါကြောင့်ဇာနတံပြုတ်တကာနံဓမ္မနံဇန်နဲ့ရှင်ကုန်တော့တရားတို့အား၎င်းအဲ့လိုဆိုလိုက်ပြန်ရင်လည်းပဲဟောဇန်နဲ့ရှင်တော့တရားသာဘာပြောတာလဲတွေးပစဝိညာဉ်တစ်ဆယ်ကျင်းတဲ့စိတ်ပေါင်းက96ခုစေတသိက်က52ခုဒါလေးကိုဆိုလိုတယ်ဟောစိတ်ကတခါတည်းမြင်တော့တာပေါ့တခါတန်သမုဋ္ဌာနာနိစ္စရူပနာတန်သမုဋ္ဌာနာကထို့ကြောင့်ဖြစ်ကုန်တော်လို့ဒီလိုဆိုလိုတာအဲ့တော့ဇန်နဲ့ဇန်နဲ့ရှင်တဲ့တရားတွေကြောင့်ဖြစ်လာတဲ့ရူပနာစရုပ်တို့အား၎င်းဒီလိုသွားမယ်အဲ့လိုဆိုတော့ဇန်ကြောင့်ဖြစ်တော့ဇန်စိတ်ကြောင့်ဖြစ်တော့ယုတ်ဆိုတော့တကယ်ပုံမှန်အဖြစ်ဆိုရင်တော့စိတ်တစားယုတ်ကိုဆိုလိုတာပေါ့ဇန်စိတ်တွေဆိုတာစိတ်တွေပဲစိတ်တစားယုတ်သို့တော့တကယ်တကယ်အရာကောက်ယူရမှာကပဋိသင်္ဍေကံစားယုတ်ဒါပါယူရမှာပဋိသင်္ဍေကံစားယုတ်ဘာလို့လဲပဋိသင်္ဍေကံစားယုတ်ပါလဲပဲပဋိသင်္ဍေဇန်နေနဲ့သူကမကင်းနိုင်ဘူးပဋိသင်္ဍေစိတ်နဲ့မကင်းနိုင်ဘူးဒါကြောင့်တန်သမုဋ္ဌာနာနိစ္စရူပနံလို့လာတိုင်းလာတိုင်းစေတစာယုတ်နဲ့ပိဋကနိကံစာယုတ်ကိုဆိုလိုတယ်။ဆိုပြီးတော့တင်းကြိုမှာတော့အဲ့အမှားထားလေးပါတယ်။ဘုံတော့တင်းကြိုသင်ထားတဲ့လူအားလုံးသိတယ်။တန်သမုဋ္ဌာနာဆိုတာစေတစာယုတ်ပိဋကနိကံစာယုတ်ကိုဆိုလိုတယ်ဆိုတာအဲ့ဒီမှာအမှားထားလေးတွေပါတယ်တင်းကြိုမှာ။အဲ့တော့အကြောင်းကျိုးလေးဘုံတော့အဲ့လိုသိရော။အဲ့လိုသိပြီးတော့မှပညာဝါဒကိုသွားမယ်။ပညာဝါဒကိုသွားတဲ့အခါကျတော့ဘုန်းတော်ခုနကတည်းကဝိတေဝိစရာပိတိဝေနာဧကကတာနဲ့ရှင်နဲ့စိတ်တွေကိုကုသိုလ်အကုသိုလ်အပြာကတာခွဲပလိုက်တယ်။အဲ့တော့ဘုန်းတော်ကုသိုလ်စိတ်က20ခုရှိတယ်။စေတသိက်က38ခုရှိတယ်။အဲ့ဒါဘုန်းတော်ဒါတည်ပြီးသားတွေပဲကုသိုလ်ဆိုရင်ဒီဟာပဲ
အဲ့ဒီဟာလေးကိုဘုန်းတော်ကဒီသာသာတအနေနဲ့ကြတော့ဒီကတဘာကအကြောင်း၃ဘာကအကျိုး၃ဘာကအကြောင်းတဘာကအကျိုး၂ဘာကအကြောင်း၂ဘာကအကျိုးဆိုပြီးတော့ဒီလိုသာသာတပစ္စည်းတွေဒီလိုခွဲယူထားခဲ့တာအဲ့ဒါကြောင့်ဒီအားလုံးကကုသိုလ်တွေကတပြိုင်တည်းဖြစ်နေကြတာတပြိုင်တည်းဖြစ်ရင်တော့တဘာနဲ့တဘာအမိပြုပြီးတော့အကြောင်းအကျိုးဖြစ်နေတာအဲ့ဒါကြောင့်အဲ့ဒီဟာလေးကိုသဟဇာတာဒီမှာရခဲ့တယ်ဒါကသူတို့အပြန်လန်သူတို့ကဖြစ်တယ်အင်္ဂမင်ညာနောက်တကနန္တရားဆိုတော့တန်ပြုတ်ဖြစ်တယ်အပြန်လန်ရှင်နေကြတယ်အ ਨੇ ဆုံးဒီတော့ကုကုလို့ပြောလိုက်တာနဲ့ဘုန်းတော်သာသနာအညာမြတ်တံမြုတ်တာဒါဟောခဲ့ပြီကုသလောကုသလတာအတူတူဒီပါဠိတွေကအတူတူပဲကုသလောကုသလတာဒီဟိုထဲမှာသာသနာဆိုရင်သာသနာပစ္စေနာပစ္စယောဆိုပြီးတော့သွားတယ်အညာမညာပစ္စေနာပစ္စယောတံမြုတ်တာပစ္စေနာပစ္စယောဒါတွေပဲအတူတူပဲဒါကအဲ့ဒီထဲကနေပြီးတော့ဒီလိုခန္ဓာ၄ပါးကိုမခွဲတော့ပဲလေထိတ်ချောက်ပါကိုယူလိုက်တယ်အကြောင်းပဲကထိတ်ချောက်ပါယူတယ်အဲ့တော့ကြံတဲ့ကုသိုလ်တရားကတံပြုတ်တရားပေါ့ကြံတဲ့ကုသိုလ်တွေကိုထိတ်ချောက်ပါကလွဲလို့ကြံတဲ့ကုသိုလ်ကိုတံပြုတ်တလို့ဒီလိုခေါ်လိုက်မယ်အဲ့တော့ခုနကတော့ကုကုကိုပဲကုသိုလ်ခန္ဓာကိုမယူတော့ပဲနဲ့သင်္ခါရခန္ဓာတဲ့ပါတဲ့အဲ့၆ပါးကိုအကြောင်းထားလိုက်တယ်။ကျန်တဲ့တံပြုတ်တဲ့ခန္ဓာတွေကိုအကျိုးထားလိုက်တယ်ဆိုရင်ကုကုလို့ဖြစ်ပြီးတော့ဟေတုပစ္စည်းဆိုပြီးတော့ဒါလေးဆိုရင်ဟေတုပစ္စည်းရသွားပြီပေါ့။အဲ့တော့ခုနကတော့သာသနာအညာမညာတံပြုတ်တဲ့ဘာကွာသွားတယ်လဲကုသလောမှာတော့ကွာတာ။ကုသလောမှာကကုသိုလ်ခန္ဓာတွေတစ်ပါးသုံးပါးနှစ်ပါးအကုန်လုံးယူမယ်။ဟေတုရဲ့ကုသလောကျတော့ဟိတ်၆ပါးလေးပဲယူအဲဟိတ်သုံးပါပေါ့ကုသိုလ်မှာရှိတဲ့ဟိတ်သုံးပါဆိုအာလောဘအရောဒါအရောအဲ့လိုလေးယူလိုက်အဲအဲ့ဒီကနေပြီးတော့ခုဇာနေ၅ပါးကိုယူလိုက်တာပေါ့ဇာနေ၅ပါးကိုအကြောင်းယူလိုက်တဲ့အခါကျတော့အဲ့တော့ကျန်တဲ့တံမြုတ်တခန္ဓာကအကျိုးတရားအဲ့ဒါကဇာနာမြစီတက်တယ်ပေါ့ဟောဇာနာမြစီဒါပဲကနဟေတုနေရာလေးမှာကုဒလာနိဇာနေဃာနိဒါလေးပြောလိုက်ဦးမယ်ခုနအချင်းတို့ကပစ္စယနေတ္တတို့ကဟေတုနေရာမှာဇာနေဃာနိလို့ပြောလိုက်တယ်အဲ့တော့ခုပညောဝါဒကုကုမှာကြတော့ကုဒလောအရာကုသိုလ်ဇာနေ၅ပါးအဲ့တော့ဒါကိုကုဒလာနိဇာနေဃာနိဒါလေးပြောလိုက်ဦးကျန်တာကဟိုအကျိုးတရားပဲကတံမျိုးတကာနဲ့ခန္ဓာနဲ့အတူတူပဲဒါအကြောင်းအကျိုးဖြစ်နေပေါ့နောက်တစ်ခါစေတဇာယုတ်ဖြစ်တယ်စေတဇာယုတ်ပြီးတော့စေတဇာယုတ်ဆိုတာကအပြာကတာတရားဖြစ်တယ်အဲ့ဒါကိုစေတဇာဆိုတော့စိတ်ကြောင့်ဖြစ်သောယုတ်ဆိုတော့အဲ့ဒီစိတ်ကိုကုသိုလ်စိတ်ကိုယူလိုက်တယ်အဲ့တော့ကုပြာဖြစ်သွားတာဒီတရားကုပြာဖြစ်သွားတော့ဒီကုသိုလ်ခန္ဓာ၄ပါးကိုသာသတာအနေနဲ့ယူလိုက်တော့ကုသလခန္ဓာစိတ်တသမုဋ္ဌာဏနာရူပနာလို့ထွက်တော့ဒီမှာကျတော့ဒီကုသိုလ်လေးကိုကုသိုလ်ဇာနေ၅ပါးဒါလေးကိုယူလိုက်မယ်အဲ့တော့ကုသလနိဇာနေခာနိခုနအတိုင်းပဲကုကုတော့ကကုသလနိဇာနေခာနိဒီဘက်ကကြတော့စိတ်တစားယုတ်ဖြစ်တဲ့ကြောင့်စိတ်တသမုဋ္ဌာဏံရူပနံဟောဒီလိုလေးဖြစ်သွားတာဘာမှမတူဘူးတရားတွေကခုနကဟေတုနေရာလေးမှာပြောင်းလိုက်တာပဲရှိတယ်သူဒီအကြောင်းဟေတုတို့တကယ်ကတော့ဇာနင်းတို့ဟာတကယ်အတူတူဖြစ်နေကြတာအတူတူဖြစ်နေတာကိုဒီစိတ်တစားယုတ်လေးဖြစ်အောင်လို့ဟေတုကသူကအရင်အမြင့်အနေနဲ့သူကကျေးဇူးပြုနေတယ်အဲ့ဒီအခိုက်မှာပဲဇာနေတေဘု၅ပါးကဇာနတ္တိအနေနဲ့ကျေစုပြုတ်အကျိုးတရားလေးစေတ္တာယုတ်လေးဖြစ်ဖို့အတွက်မဟာဇာတတ္တိရလည်းကျေစုပြုတ်နေတယ်အင်ညာမင်ညာဟောအင်ညာတော်ဘာဘောလေးသူကြတော့ဝိပယုတ်တဖြစ်နေနာမည်ယုတ်တယ်ဆိုတော့နောက်လာလိမ့်မယ်ဝိပယုတ်နောက်ဟေတုက
กูดูให้ตัวมากาเลยเว้ยอะไรไข่มาเจสุบิวเลยนอร์กากูสานิงาบาเลยเว้ยเจสุบิวนี่เลยถ้าดูรูปเช่นนี้จะรับรู้ว่าไอ้รอกูดูลานิสานิงานี่ไซด้านมุขฐานานะรูปานะดีอะไรอะไรรูปเช่นนั้นเอริมนักกูอบยาโยไลเมดีเวกากูดูสานิงางาบาถ้าจองเดียผมไปกับตั้มยูเด็กแข่งด่านเนี่ยซีรีส์อายุกับจูเลียแล้วจอมไปกับกูดูจูไปกับกูดูตั้มยูเด็กแข่งด่านเนี่ยซีรีส์อายุสุดเลยพยากรณ์ได้สุดอ่ะจูไปกับกูพยากรณ์ไม่ได้ไอ้เรากูพยากรณ์เราดีลูกเขาไหมไอ้เรากูด้วยกูจะทำนี่สามเงินการนี่ดีลูกเขาได้ไหม Now โจดิอาเบกาตามยุทธการในขณะนั้นสิทธาตมุทานานิสารูปานาริโลหอไรเมสุรกูบยาสุเรตินชาจอมจูพินาริโมไอ้รสโซยินเนี่ยกว่ากูดโลดแหมโมโซยินถ้ากูดูสานิงาวาไอ้กูดูงานสานิงาวากูนอกจากเดียวพอเลยเด็กกูดูนิสานิงามีจูพินาริเรากูแต่ละด่าด้วยจ้ะเราตามยูดการนะขนาดเนี่ยเราดูพี่เรากูดูขนาดตามยูดักขนาดดีสานีเนี่ยเชนเนี่ยเดียบตามยูดักสระนอกจากสิริจารย์ด้วยจ้ะเราสิริจารย์มุขฐานานารูปานารูปถ้าเราเอร่าลีกูดูดีแต่ปรมาถอดเดนนอกจากป้องบิดอถอดเดนเป็นช้าตรงเจ็ดถอดเดนไอ้ที่ตรงเจ็ดกูบอกนู้ดีโฮเรงกูคิดเลยว่าคนเราว่าเสียหายมาจากโอ้กูดลอดแหมโอ้กูดลัดดัดแหมดัดลอดีจีดัดนับว่าสานาพิสีนาพิสีบ้องเทมกูดลานิสานิงานิตามยุทธการนั่งขันดานะสานาพิสีนาพิสีบ้องเทมที่เราเดียโกเลยเอโลจีไรดอกบอกว่าพอมาเดียโกเลยก็ต้องบ้องจีดัดเป็นชาติต้องกูลงด้วยเรากูดูสานิเดียโกงาบากูกูดลานิสานิงานิยุทธเมนับว่ากูด้วยกูโดนเนสเซตกูเสรีได้ต้องเสฉกูตามยุทธการในขณะนั้นทั้งหมดเนาะเสรีใจอยู่ด้วยจ้ารู้กูพิจารณาทั้งหมดอะไรเสรีใจอยู่ด้วยสิ่งใดมาถ่านนั้นรูปานั้นทั้งหมดอะไรนักกูพิจารณาอยู่ไรกูจะได้ด่าสาพิจารณาด่าสาสูบีโร่ที่รู้พี่นะไอ้กูจะด่าสาด้วยกูตามยุทธการในขณะนั้นที่รู้พี่นะนอกจากพิจารณาด่าด้วยกูสิ่งใดมาถ่านนั้นรูปานั้นไม่ได้ไม่รู้กูดูขณะนี้เสรีใจโยโซบิโรนัมโยผิดวาโลสาเลตลงถัดเทไลเดสิดานมุฐานานเนสารูปานะพระเจ้าอนัปยานะคามานัมโยฤกานังขันธานะอะริสาเนเนกุสุสาเนเนศีโนขันธารูอาลวาสิดานมุฐานานเนสารูปานะสิจองผิดโดอะริกุสุสาเนจองผิดโดสาเนสิติจองผิดโดสิริสาโยโดอาลกาสาเลเทดิสาก็ดูว่านำโยโซยังนำโยลงในเทลุยาเลยบอกว่าดีวิธีบาลีมากูดละดาสะยากละดาสะธรรมดาอ๋อสามนรกเทตันเอร่าก็เพื่อนเอกันจะรู้นำโยเด็กกันนะสะขันธ์นั้นเสด็จดานมุทานานิสะรูปานะอีลูสามนรกเทนเลยยาเลยทำไมเจนโชดเนี่ยนำโยโซบีอาตลงในเวทีได้แต่ว่าเจนดูรู้ไปเอร่ามาบ่ายท่านไล่เบียร์อะไรสาลีอ่ะบาลีมาไอ้รอกูดลอกูดละตาอากูดลออากูดละอากูเออกูดลออับยากิตาตากูดลอกูดลาอับยากิตาตาสูบิโรเป็นชาตงเจกูดอสายาตงเจกทั้งหลายไอ้บาลีลีโอร์กายยุจิตามอเป็นบาลีอ่ะกูดลอดัมโมกูดลอดัมโมกูดละตาดัมมาตาสานาปิสีนาปิสโยกุตลานิสานิงกานิตันตะปุตกานังขันธานังสานาปิสีนาปิสโยกุตโลธัมโมอัพยากตัตตะธัมมัตตาสานาปิสีนาปิสโยกุตลานิสานิงกานิสิทธัตมุทฐานานิสนานันรูปานังสานาปิสีนาปิสโยกุตโลธัมโมกุตละตัสสะอภยกตตัสสะธัมมัตตาฌานปิสีนปิสโย
กุตลานยะาจานิกานีลานิตันตบิลวาตนิการนะขันดานะสิตาตโมทานานิสารูปานะจานาปิสยนาปิสยอเราก็ต้องบอกมากกุศลธรรมโมสุไลดานะเอาก็พ่นยาทาได้กุศลในฌานในนี้โหลพ่นไล่ดาดาอดุรุเวอเจนเนี่ยอเจดิโหลขอเราเออกุศลธรรมโมโหลสุไลดาเนี่ยเดียวกันเนี่ยอ๋อกุศลฌานใน5บาดาโหสุโดยอาจารย์เนี่ยเรากุศลธรรมตาสุไลดาเนี่ยดาตัมยุทธขันธากุศลขันธาริโหสุโดยဆိုတော့ကုသိုလ်စိတ်နဲ့တကူစေတသိက်38ခုဆိုလိုတယ်ဒါအကြောင်းအကျိုးလေးဒါလေးကိုဆိုလိုက်တာဒီတော့ဘုန်းတော်ဘာတူးတယ်လဲကိုကသင်ပြီးသားကုသိုလ်စိတ်22ခုစေတသိက်38ခုလို့သင်လာပြီးသားတွေနားလည်ပြီးသားတွေအဲ့ဒီကနေအကြောင်းအကျိုးခွဲလိုက်တာကိုမတော်ကတော့သင်ကြိုသင်ခန်းစာတော်ကတော့အကြောင်းအကျိုးရဲ့လို့ခွဲနေတာပေါ့ကုသိုလ်စိတ်က22ခုရှိတယ်အဲ့မှာရှင်နိုင်တဲ့စေတသိက်38ခုရှိတယ်ဒါလေးကိုဘုန်းတော်သင်လာခဲ့ပြီးသားတွေပဲအဲ့ဒီကနေပြီးတော့ကုအကြောင်းကိုဆွဲထုတ်လိုက်တာစာနေ၅ပါဒါအကြောင်းကျန်တာအကျိုးဖြစ်သွားတာပေါ့ဒါကစိတ်စားရုပ်ထဲလဲကုပြဖြစ်နေဒါမျိုးလို့သတိထားစရာရှိတာကကုကုမာတော့ကအဲ့ဒီကုသလောဆိုတဲ့ကုသိုလ်စာနေသည်အရုပဘုံမှာဖြစ်တဲ့ကုသိုလ်တွေလည်းပါတယ်ကျန်တဲ့ကာမဘုံရူပဘုံလို့ခေါ်တဲ့ပင်စောကာရဘုံမှာဖြစ်တဲ့ကုသိုလ်တွေပါတယ်အဲ့တော့ကုသိုလ်ဖြစ်နိုင်သမျှဘုံအားလုံးမှာရှိတဲ့တရားတွေအကုန်လုံးပါတယ်ပေါ့ဒါပေမဲ့ကုပြာကိုကောက်တဲ့အခါကျတော့ကုသလာအင်စာနဲ့ဂါဠိဆိုပြီးတော့ကောက်တော့ပင်စောကာရဘုံ၌ဖြစ်သောအခါဆိုဒီလိုနဲ့ထည့်ပြရပင်စောကာရဘုံမှာဖြစ်တဲ့ကုသိုလ်စိတ်20ခုစိတ်ကတော့ရောမတော့ဘောက်လည်းဒီကာမဘုံရူပဘုံတွေမှာအရူပဇာန်တွေလည်းရနိုင်တော့ဘူးတော့ကာမဘုံမှာကာမဘုံသာဥပမာလူသားတယောက်နတ်တယောက်ပေါ့လူတွေနဲ့တွေကအရူပဇံရရင်အဲ့ဒီလူနဲ့ရဲ့တဏ္ဍာန်မှာစိတ်ဓာတ်ယုံနေဖြစ်နေတာပေါ့တကယ်လို့အဲ့ဒီဇံကအရူပဘုံသာအရူပပြမာကသူ့ဘုံမှာဖြစ်တဲ့အခိုက်ဇံရနေတယ်ဆိုရင်သူကစိတ်ဓာတ်ယုံမဖြစ်တော့ဘူးပေါ့ဒါကြောင့်မလို့ပင်စောကာရဘုံမှာဖြစ်တဲ့အခိုက်အရူပဇံနေသည်ဖြစ်နိုင်သေးတယ်စိတ်စားရုပ်ကိုဖြစ်စေနိုင်တယ်ဒါကြောင့်မလို့စိတ်ကယော့မတော်ဘူးဆက်တူဒီတော့ပင်စောကာရဘုံမှာဖြစ်တဲ့အခိုင်လို့ဒီလိုဖဲ့ယူရမယ်ဒီအတူကုကုပြာဆိုရင်လည်းပဲပင်စောကာရဘုံမှာဖြစ်တဲ့အခိုင်ဟောဒီလိုထည့်ယူရမယ်အဲ့တော့ပါဠိကျတော့မထူးဖြစ်တာကြီးကုသလာနေစာနေတာဒီကုသလာနေစာနေတာဒါကြီးပဲထွက်တယ်အဲ့ဒါလေးဘုံလို့သဘောပေါက်ဖို့ယူไอ้นอกจากอะไรโหติไปรู้สิอากุโตโกตวายอากุโตဆိုတာကอากุโตစိတ်12ခုနဲ့စေတသိက်28ခုရှင်တယ်ဆိုတာဘုန်းတော်နားလည်ပြီးသားပဲအဲ့ဒီအากุโตစိတ်ထဲမှာဝိတဝိဇာရပိတိဝေနာဣကကနာလို့ခေါ်တဲ့ဒီစေတသိက်5ခုကိုစုစုဆိုင်ဆိုင်ရှုနိုင်တဲ့တရားတွေဖြစ်တဲ့အတွက်ကြောင့်အากุတလာနိဇာနေခာနီလို့ဒီလိုသုံးသွားတယ်ကျန်တာကဟိုဘက်ကတပြုတ်တဲ့ခန္ဓာစိတ်စားရုပ်တွေအတူတူပဲပေါ့။ဒါကြောင့်အာကုတ္တောကြာလည်းပဲ၃ချက်ထွက်မယ်။အဲ့ဒါလေးကိုဒီတော့အောက်က၄၅၆ဆိုတော့ဘုံဝင်ရေးထားတယ်။ဟိုအကျယ်မရေးတော့ဘူး။အာကုအာကုအာကုပြာအာကုအာကုပြာလို့ပဲရေးထားတယ်။ရေးထားတော့ကိုကသဘောပေါက်အောင်မှာကအာကုအာကုဆိုရင်အာကုသလောဓမ္မောအာကုရတ္တဓမ္မတာဒီလိုဆိုလိုက်ပေါ့။နောက်အာကုသလောဓမ္မောအပြာရတ္တဓမ္မတာအာဟုသလောဓမ္မောအာဟုရတ္တသာအပြာရတ္တသာဓမ္မတဆိုပြီးတော့ကုသိုလ်ကိုနီးမိပြီးတော့ဟောလို့ယူလိုက်မယ်ယူလိုက်တဲ့အခါကျတော့အကြောင်းဘက်ကကုသလာနေဇာနေကာနေနေရာလေးမှာရှိရအလေးတလုံးတိုးလိုက်မယ်အာဟုသလာနေဇာနေကာနေဒါလေးတိုးလိုက်ဟုတ်ပဲဘာလို့ရောအဲ့လိုဖြစ်သွားလဲဒါကြောင့်ကုသိုလ်၃ချက်ကိုကြည့်ပြီးတော့ပဲအာဟုသို၃ချက်ကိုဆိုလိုက်ပါအဲဒီကကြီးဆိုကြည့်ပါဦးနမူနာအနေနဲ့အာဟုသလောဓမ္မောအကုသလောဓမ္မောအကုသလတ္တဓမ္မတာဇာနာပစ္စေနာပစ္စယောအကုသလာနိဇာနေဂာနိတန်တပြုတ်တကာနံခန္ဓာနံဇာနာပစ္စေနာပစ္စယောအကုသလောဓမ္မောအပြကတတဓမ္မတာဇာနာပစ္စေနာပစ္စယောအကုသလာနိဇာနေဂာနိစိတ်တသမုဌာန
นารูปานะจานาปิสีนาปิสิโยอกุตอลกุอตดัมโมอกุตลัตตสะอภยกตตสะธัมมัตตาจานาปิสีนาปิสิโยอกุตลานิจานิกานิตัมเปวตกานังขันธานังสิทธัตตมุฏฐานานิสารูปานังจานาปิสีนาปิสิโยครับเวดีรอกุโดตองเจอกุโดตองเจตาปัญญาถั่วละนอกกะวิปัคคริยาสิทธิ์เสรีไตติอภยากตาเตยาเรเอริอภยากตาเตยาเรมาเอริวิปัคคริยาสิทธิ์เนี่ยရှင်เนี่ยฌานินเตยโกงาวาเอรากะอาจารย์เตยาดาอภยากโดธรรมโมဖြစ်တယ်ฌานเนี่ยไอ้วิบัติสิทธิ์เสรีไตรนี่นะสิริสังโยปริตานิกัมมสาโยดีมาจรปริตานิกัมมสาโยก็ป่าล่ะพี่เอ้อก็อโจเตียอโจเตียဆိုတော့อภิากนောธรรมบ่อายาดีวิบัติเนี่ยกริยาကိုคว้ําเหมือนဆိုရင်อุทุอะเพียงวิบัติบ่กริยาก็တော့โพธิอาคารมาก็ရှိกริยาสิทธิ์ဆိုတာတော့วิบัติဆိုတာကปริตานิเฉยมาเลยပဲရှိနိုင်တယ်ปริตานิวิบัติစကူခုရှိတော့ဘူးပိဋကန်နေဝိဘ19ခုတယ်ပါဒါမျိုးလို့ဒီထဲမှာပိဋကန်နေဝိဘ19ခုပဲပါမယ်ဘုန်းတော်အဟိပိဋကန်နေစိတ်က2ခုရှိတော့ဘူးဥပေက္ခတန်ဒီရဏ2ခုတော့ဥပေက္ခတန်ဒီရဏ2ခုဆိုတော့အဟိစိတ်အပေဘုံအပေ၄ဘုံရဲ့ပိဋကန်နေပေါ့နောက်တကလူဘုံနတ်ဘုံရဲ့လူအောင်တန်စာနတ်အောင်တန်စာဖြစ်တယ်စစ်စံသာစားတယ်ပြိတ္တန်နေဒီဟိုမျက်စိဖြစ်တဲ့အချိန်မှာဖြစ်တဲ့အချိန်မှာမဖြစ်တော့ပဲနဲ့မျက်စိမဖြစ်နိုင်တော့အောင်သူကံကနေခဲ့တော့ဒါမျက်စိမပါစစ်စံသာလို့ခေါ်ပြီးတော့စစ်စပတိရလို့ခေါ်နာဖြစ်တဲ့အချိန်မှာသူကံကညံ့ခဲ့လို့နာမပါအဲ့လိုမျိုးတွေလူဘုံမှာရှိတယ်နတ်ဘုံမှာလည်းရှိနိုင်တယ်သူတို့မာရဏဘုံထဲမှာနတ်အသေးစားလေးတွေရှိနေတယ်အဲ့လိုဆိုတော့ तू อ่ะအာဟိပရိသတ်တွေလို့သူတို့ခေါ်မယ်ပြီးတော့အာဟိပရိသတ်တွေကဈာန်နဲ့19ခုပေါ့အကုန်လုံးကပိသတ်တွေစိတ်19ခုရှိတဲ့တဲ့ကအာဟိပရိသတ်တွေတာဟိပရိသတ်တွေအဲ့ဒါကဟိတ်လို့ဆိုင်မယ်နောက်တစ်ခါဒီဟိုရင်းထဲမှာကြတော့ခုကြတော့ဈာန်ပေါ့ဇာနာမှာကြတော့အဲဇာနေဆိုတော့ခုနကပိစဝဉ္ဇဉ်ကလွဲလို့ကြံတာရနေတော့ရနေတော့19ကုလုံးရနေတယ်။ဘောမနာတော့ဟေတုနဲ့တော့ရောနေလို့ဟေတုဆိုရင်တော့ဒီဝိပါကအရာတာဟေဝိပဲပဲပါမယ်။ခုကကဇာနာအတွက်အာဟိပရိသန်လေးတာဟေပရိသန်လေးအားလုံးပါမယ်။ဒီတော့ပရိသန်လေးဆို19ခုပေါ့။အဲ့ဒီ19ခုမှာရှိတယ်ဇာနေတရားကို၅ပါအဲ့ဒါကအကြောင်းတရားအကြောင်းတရားဆိုတော့အဲ့ဒီပဋိသင်္ဍေဝိဘတ်တွေနဲ့ပဋိသင်္ဍေကမ္မဇာယုတ်တရားအကျိုးတရားဆိုပြီးတော့ဝိဘတ်သည်ပဋိသင်္ဍေခါမှာလည်းပဲရှိနိုင်တယ်နောက်တစ်ခါပိုးဒီခါမှာလည်းပဲရှိနိုင်တယ်ဒါကြောင့်ဝိဘတ်အတွက်2မျိုးခွဲခွဲနေရအဲ့တော့ကရိယာကတော့2မျိုးတည်းပဲသူကပိုးဒီခါမှာသာရှိတယ်ဒါကြောင့်သူ့ကိုတရားဖော်လိုက်တော့ဝိပါကဗျာကတာဤကရိယာဗျာကတာဤဇာနေကာဤပါဠိရအဲ့လိုဟိုတူတဲ့အခါလေးသတိထားကြည့်နောက်ကဇာနေကာဤဆိုတဲ့ပုံတွေကသူကနှပုံးနေလို့စိတ်ဓာဏီနဲ့သူကတူတယ်တူတဲ့တရားဇာနေကာဤရှိတဲ့တရားရှိကဝိပါကဗျာကတာဤကရိယာဗျာကတာဤအာဤဆိုပြီးတော့ဒီလိုလေးနဲ့ဆုံးဆုံးသွားတယ်ဟေတုရောကတော့ဟေတုวิภากาภยากตากริยาภยากตาเหตุဆိုပြီးတော့အဗျာကတပုဂ္ဂအဆုံးတဲ့ပုံဆိုတော့ဟိုမှာဘုံနေအင်းနေနဲ့အာဟာရဖြစ်သွားတယ်วิภากาภยากตากริยาภยากตาเหตุဆိုပြီးတော့ဖြစ်တယ်ဒီကြတော့နောက်ကနိနဲ့ဆုံးတယ်ဒါကြောင့်วิภากาภยากตานิกริยาภยากตานิฌานေကနိဒီအောင်ပါဠိရတကယ်တမ်းလေ့လာရင်အဲ့လိုအမှန်တန်လွဲတယ်သူကကာယင်လေးတွေရတူတူသွားတယ်လိမ်တူလို့ရှိရင်အဲ့လိုတူတယ်အဲ့တော့သတိထားစရာရှိတာကဟိုမာဝိပါကဗျာကတာကရိယာဗျာကတာဟေတုနေရာလေးမာဝိပါကဗျာကတာနေပြရမယ်စာနေကမြဒါလေးပြောင်းဆိုမယ်နော်
นับปีนั้นเองข้ามาจะเราวิบวับไปชีเรียนับปีนั้นเองวิบากับยากดานนี่ซานิงานนี่ดาลิโซเลยออกเออโซเลยดานเนี่ยทุกอย่างเนี่ยวิบากับยากดานนี่เราโซยันดีเทมาดีวิบเทมาเป็นโซยันมาบ้าวดาลิกว่าเนี่ยตัวบ้าไหมสากลตามิญญาเวสูรอดวิบากับยากดานนี่โซเลยดูดอดีวิบากับเป็นส่วนหนึ่งมาป่าเลยวิเวสีนั่นเช่นเนี่ยชอบคุ้มเชื่อมาบ่โอ้โนวิเวสีเดียน่าเลยท่าเกี่ยบีดากาวิเวสีก็ต้องจะชอบคุ้มเชื่อเลยทีโลกว่าเดินท่าบีดากูเดินท่าบีดากูไอเดียนี่บีโร่เป็นส่วนหนึ่งจะเชื่อโน้บไลด์ดอกโน้บไลด์ดอกนะจ๊ะวิเวสีนั่นเช่นเนี่ยชอบคุ้มโลโอ้โนดีกองที่มาเยี่ยนอะไรบ่เปียกูเลยโจวกาเป็นส่วนหนึ่งเจนดาวิเวสีนั่นเสียชาวลุยได้เราคริยาเราโน้ตยังโน้ตคริยานั่นเสียเราดูจังพิลลาร์เสียดายุเราบริดานีเนี่ยดูอุบลลาร์บริดานีกำลายุเอร่าจูริอันเนี่ยตัวร์แกเอร่าเลี้ยงจีบีโร่กูโน้โซจีบอันกายอภิญญาโดดามโอเช่นบาบิยาอภิญญาโดดามโออภิญญาดัดดัมมัตตาฌานาปิสสีนาปิสโยวิภากาปยากตานิกิริยาปยากตานิฌานิงกานิตันปุตตกานังขันธานังสัจจตโมทานานิสรูปานังฌานาปิสสีนาปิสโยปฏิฏันเตกนิวิภากาปยากตานิฌานิงกานิตันปุตตกานังขันธานังกตัตตาสรูปานังฌานาปิสสีนาปิสโยไอ้เราบอกเราดีในนั้นเลยคุณเราทว่าเปล่าละเรียกคำมาดีโลกูกูเลยเว้ยยีทำมาบ่ไอ้เราเลยส่วนกูส่วนกูเราทำมาน้าก็กูเด็กกูเราตัดทำมาได้เลยกูพอส่วนไหนอ่ะเราไหนก็ไหนโอ้โนตาจะดับบิซีตรงนั้นไอ้ที่ฮาริเจก็รู้เสียว่ากูกูเราดูแลตั้งกูเราทำมากูเราตัดทำมาได้รู้เสียพี่ฮาร์ดูแลตั้งกูเราทำมาพี่ฮาร์ดูแลตั้งมาได้รู้เสียไอ้เราดีกูตลอดเลยว่าเด็กเขาเดี๋ยวพอเรียกอาจารย์โอ้โหด่าจะด่าเราเหรอเด็กโดนเนี่ยขันดาวด้วยจริงหรอเด็กก็ขันดาวเด็กก็ขันดาวด้วยขันดาวจะด้วยกันหรอกแต่เฮดูด้วยจริงเนี่ยก็มากูด่าเฮดูด้วยกันหรอกกูจานาด้วยเลยเด็กอาจารย์กูด่ามีจานงานนี่ด้วยเลยด่าเลยแบบเปลี่ยนเปลี่ยนสูบว่าแต่จะโอ้โหด่าจะด่ากูประมาณจีออนลูกท่าเลยจีออนลูกท่าไอ้เด็กเนี่ยเดียกูเลยกูโลดมยาลีกูช่วยทบทวนตัวกูโดให้ตัวมากูกูโดสานเองน้าว่าตาลีสุดอ่ะเดี๋ยววิวกรียาจะเอาเลยดีอะไรไปถ้ามันดีกูเลยได้จริงเลยกันจะรอคนน่ะสานารุงน่ะวิเปเทมาอาเฮวิเปเทมาบ่าวกรียาเรามาอาเฮกรียาเรามาบ่าวเอาเนี่ยให้จอมพิเดียะให้เนี่ยดูรูปพิเดียะอยู่อะไรด้วยจอมให้ไม่ใช่เลยไอ้เศษเศษได้ดีก็ยกด้วยเลยเว้ยไอ้ไอ้สิ่งจอมพิเดสิ่งที่ใช้ยกไอ้บริษัทในคำใช้ยกจอมพิเดสิ่งที่ใช้ยกบริษัทในคำใช้ยกดีกว่ามั่งชูเอลูเลเรปตุเตียโกอะไรดาเลเรกุนนกนกตัวคุณสานเองด้วยจะจบที่สวยงามชีดอเตียโกโรดีสานเองไม่ไทยบูสู้ใส่ใส่ตัวมั่งชูไหนเอร่าจอมนกสวยงามนกพิเดจานาเรกุนนกป่าเอลูตุสัยหาเตียโกเลเรช่วยทบทวนสูตรอะไรเอลูเลบูนสูตรอะไรสิเองทีนี้เฮดูว่าสูตรอะไรได้คุณสานาวสูตรอะไรบ้างคุณละเฮดูเนี่ยอะไรมาคุณละนิสานเองอะไรถ้าเรียบยังไงก็ไม่ใช่ถ้ายังบาลีรัวลอยเลยแต่เดียวกูเลยเลยว่าน่าเลยเลยลูกสิเองนั่นเองพี่วิเจนเลี้ยลาระพอดีอะไรอย่างมารุดเดมิดาลีเดียนี่ดีรัวกูโดนนั่นแสดงกูเสพได้ตรงนั้นชิคุชิเลยไอเดียในวีโร่เฮดูส่วนให้ตรงมาเลยกูกูโดนให้ตรงมาเลยจิโร่ดาวจอมลูกไรเดกูสานะด้วยจิโร่สู้เสียได้ชูไหนเดสานี่เดียกูงาบากูจอมนี่เนี่ยอยู่วีโร่กูหลานี่สานี่ก็มีรถลุสูเลยครับเจ้าหน้าอุตมยุทธ์ขนาดรถตรงไหนดาวตัวนี้เช่นเดียเอร่าเลยเดียตัวบาลีรู้เชื่อว่าโนบาลีรอยอ่ะที่น่าเลยกูเลยมาเก็บบ่าวกูโหนกูอากูเลยไปเส้นอาชีพเนี่ยโหนกูโลด
ဒီအပြီးတော့မှတရားတွေကိုနားထောင်နေတဲ့အခါမှာစူးစိုက်စိုက်တဲ့ဝိတဝိဇရာဗီဒီယိုနဲ့ကကတားလေကုသိုလ်စိတ်တွေဖြစ်နေတယ်ပေါ့ပြန်တော်ဒီစူးစိုက်စိုက်ဖြစ်တဲ့ဟိုထဲမှာတရားကြီးတို့ကမာကြီးတို့တန်တာမှာဖြစ်နေတယ်ကုသိုလ်စိတ်ဖြစ်တာနဲ့ခုနဝိတဝိဇရာတွေအကုန်လုံးပါတယ်အဲ့ဒါဆိုရင်တော့ငါတန်တာမှာကုကုဖြစ်နေတယ်ဒီလိုပြောလို့ရတာတရားတရားတရားမှာခုနဆိုခိုင်းလိုက်တဲ့အခါကျတော့တခြားကနေပြီးတော့အတန်တွေထွက်လာခုပြာတွေဖြစ်တော့ဇာကနေအတန်ထွက်လာဒါဒီနှစ်ခုကိုပြန်ရောမယ်ဆိုကုကုပြာဖြစ်တာ။ဒါကုတန်တန်မှာကုလောရောစေအဲ့ဒါလေးဖြစ်နေတယ်။ယနေ့ခါတည်းကမှာအကုအကုတွေဖြစ်ရင်ဖြစ်မယ်။ဘုံတို့ဒီဟိုတရားနာနေရင်းတဲ့တကားလေးစိတ်ကမကျဉ်းတဲ့စိတ်လေးတွေလည်းဖြစ်ရင်ဖြစ်သွားမှာပေါ့။ဟောငါလည်းနားလည်းမလဲဘူး။ဘာဖို့ညလည်းဘာတွေပြောနေမှာမသိဘူးပြောရတယ်။ဒါမှမဟုတ်ကြာသွားလို့ရှိရင်ကြာလိုက်တာကွာညောင်းလိုက်တာဆိုအဲ့လိုဖြစ်လာ။အဲ့လိုဖြစ်လာတဲ့အခါမှာဒီဒေါမနတာလေးဝင်လာတော့ဒေါမနတာလေးဆိုတာဒေါသလေးဝင်လာဒေါသလေးဝင်လာရင်အဲ့ဒါဆိုအကူအကူတွေဖြစ်လာတာဒီဒုက္ခနာတော့မကျေနပ်စိတ်လေးဖြစ်လာရင်အဲ့ဒီဒေါမနတာဖြစ်နေတဲ့အချိန်မှာစာနေတရားတွေကလည်းဖြစ်နေတာပဲဝိတဝိဇာရမိတွေဝင်လာခဲ့တာဖြစ်နေတော့သူဆိုင်ရဆိုင်ရဒီကုသိုလ်လေးအကုသိုလ်လေးဖြစ်ဖို့အတွက်ကြံတဲ့ဒီစေတသိက်တရားလေးတွေရနေပြီးတော့ကျေးဇူးပြုနေကြတယ်တခုပြီးမှတခုမဟုတ်ဘူးတကယ်ကျတော့တိုင်းနဲ့သူတတ္တိနဲ့သူဖြစ်တာပေါ့ဘောနောခုဒီကကြီးတို့ဟိုတွင်ဖွဲ့ထားတဲ့အဖွဲ့ဝင်ကြည့်ကြည့်ပေါ့ဘုရားမှာသာအဖွဲ့ကြီးဖွဲ့ထားလိုက်တယ်ဒီအဖွဲ့ထဲမှာအဖွဲ့ဝင်တွေအားလုံးကသူ့ဆိုင်ရဆိုင်ရအလုံးနဲ့ကဒီအဖွဲ့ကြီးတည်တာပေါ့အဖွဲ့ကြီးဖြစ်လာဘူးကွာကိုတတ္တိနဲ့ကိုစွန့်နိုင်သမျှကျေးဇူးပြုနေတယ်အဲ့ဒီသဘောပဲဒီခုတို့တရားတွေရဲ့အဲ့လိုဖြစ်ဒါပေမဲ့သတိထားဖို့ရှိတာဘုန်းတော်ဒီဟာတွေကအကုန်လုံးခြုံငုံပြီးတော့ကုသိုလ်20ခုလို့ပြောတာတကယ်တော့ကုသိုလ်ဟာဖြစ်ရင်တစ်ခုတစ်ခုစီပဲဖြစ်မယ်ဥပမာမဟာကုသိုလ်စိတ်7ခုကတရားနဲ့ဘယ်လိုမှမဖြစ်ဘူးတော့သောမနတသာကိုညာနာတံပယောအသင်္ခာရိကဆိုပြီးတော့ဒီစိတ်လေးတစ်ခုဖြစ်မယ်ပေါ့တော့စိတ်လေးတစ်ခုဖြစ်တယ်အဲ့ဒီစိတ်တစ်ခုဖြစ်လို့ရှိရင်စေတသိက်က38ခုဖြစ်မယ်အဲ့လိုတစ်ခုစီဖြစ်တယ်ဆိုတော့ကသဘောပေါက်ပါတယ်။ဒါပေမဲ့38ခုတောင်မှတကယ်ကအကုန်လုံးဖြစ်ချင်မှဖြစ်မယ်။ဥပမာ38ခုဒီဖြစ်နေတဲ့အခိုင်မှာဘုန်းတို့ဒီဒုစရိုက်ကိုရှောင်ကျင်တဲ့ဝိရတိပိုင်းမှာပါတယ်။တမေရကဒုစရိုက်ကိုရှောင်ကျင်လိုက်တဲ့အခိုင်ဥပမာဒီကာယကံအနေနဲ့ကာယဒုစရိုက်ကျူးလွန်စရာရှိလာတယ်။အဲ့လိုကျူးလွန်စရာရှိတာကိုခုဒီဘုန်းတို့ဒီပထမကုလိုလေ့လာနေတဲ့အချိန်မှာဒီကျူးလွန်စရာမရှိဘူးမရှိရင်အဲ့ဒီဝိရဒီမပါဘူးပေါ့ဒါကြောင့်အဲ့ဒီဟောဤ38ခုဟာဖြစ်နိုင်မများဘူးသူကပြောတာအဲ့တော့ဒီထဲမှာဘုံတော့3ခုကိုလောရတယ်3ခုနှုတ်လိုက်လို့ရှင်35ခုပဲဒီတော့ရှိတော့မယ်စေတသိက်ကုလောရောစေဘုံတော့စဉ်းစားကြည့်အဲ့ဒီ35ခုထဲမှာနောက်တဲ့2ခုပြန်နှုတ်ဟုတ်လည်းနှစ်ခုဆိုတာဘုံတို့အပ္ပမညာနှစ်ပါးကရုဏာနဲ့မုဒိတာသူကဒုက္ခိတတရဝါကိုအာယုံပြုမှကရုဏာဖြစ်မယ်ဒုက္ခိတတရဝါကိုအာယုံပြုတဲ့အခိုက်မှာမုဒိတာဖြစ်မယ်ဆိုတော့အခုတော့ဘုံတို့ဒီတရားနာနေတဲ့အချိန်မှာအဲ့ဒီတရဝါပညာကိုအာယုံမပြုဘူးဒီတရားကိုအာယုံပြုနေတာအဲ့တော့အဲ့ဒီနှစ်ပါးပြန်လို့ဆိုရင်33ပါးပဲရှိတော့တယ်တကယ်ဘုံတို့အခုလောလောဆယ်ဖြစ်နေတာသောမနတသာကိုရွှင်ရွှင်လန်းလန်းလေးဖြစ်နေတယ်ပေါ့သောမနတသာကိုဝေဒနာအနည်းနဲ့ရွှင်လန်းနေတယ်နောက်တခါညံလေးလည်းပါနေတယ်နောက်ဘဇူဟာမှာတိုက်တွန်းစရာမလိုကိုယ့်ကိုယ်လည်းတိုက်တွန်းစရာစိတ်တွေကတအားထက်သန်တယ်ဆိုရင်သောမနတသာကိုညာနာတံမျိုးအတ္တင်္ဂါရိကကုတို့ဘောနုတဏ္ဍမှာကုဖြစ်နေတယ်အဖြစ်နေတဲ့အချိန်မှာဝိရတိအပမေညာ၅ခုနှုတ်ထားတယ်စေရသိက်33ခုပါဘုံတို့ခုတော့တော့ဖြစ်နေတယ်။ဒါကြောင့်အဲ့လိုအသေးစိတ်သွားရင်အဲ့လိုကျင်ဘုံတို့နားလည်ဖို့လိုတယ်။ခုဖြစ်နေတာဘုံတို့စေရသိက်33ခုဖြစ်နေတယ်။ကုသိုလ်စိတ်ဖြစ်နေတယ်။ဆိုတော့အဲ့ဓာ၄ကိုအတူတူဖြစ်နေတော့ဓာသာတတ္တိတွေသူကပါနေတယ်။အပြာလန်အကြောင်းအကျိုးဖြစ်နေတော့အညာမညာတတ္တိပါတယ်။နောက်နန္တရားတွေဖြစ်နေတော့ရှင်းတယ်ဆိုတဲ့ဒီ
ဟိုတံယုတ်လက္ခဏာ၄ခုလုံးနဲ့ညီနေတော့တံယုတ်တပ်ပစ္စည်းတွေဖြစ်နေတယ်အဲအဲ့ဒီထဲမှာတကဟိတ်သုံးပါးပါတယ်ခုလိုဟိတ်သုံးပါးဟိတုပစ္စည်းနဲ့ကျေစုပြုနေတာခုဇာနေ၅ပါးပါတယ်ဇာနာတတိကျေစုပြုတယ်ဆိုတော့ဘုန်းတော်ခုကုသိုလ်လေးတစ်ခုဖြစ်နေတဲ့အခိုက်မှာအနည်းဆုံးခုသင်ပြီးသမျှတဲ့ကသာသနာပစ္စည်းကျေစုပြုတယ်အင်းရမင်းရတံမြုပ်တာပါတယ်။နော်ဟေတုပါတယ်။ဒါကခုဇာနာပါတယ်။အ ਨੇ ဆုံးခုကုသိုလ်ဘုံတို့ဖြစ်နေတဲ့အခါပစ္စည်း၅ခုကိုသင်ပြီးသမျှတွေရဲ့တပြိုင်တည်းသူတို့ကျေစုပြုနေကြတယ်။ကုသိုလ်လေးတစ်ခုဖြစ်ဖို့အတွက်ဒါကြောင့်ဘုံတို့ဒီဟိုတဲ့မှာဒီအဘိဓမ္မာကိုစာဟောတော့မြတ်စွာဘုရားကယတ္တမိန်တမယေလို့ဒီလိုသုံးတာအကြောင်းပေါင်းစုံစုဆောင်ပြီးမှကုသိုလ်လေးဖြစ်တယ်လို့ပြောတာယသမိတ္တိဆိုတမယသရာအကြောင်းပေါင်းစုံပေါင်းမိသွားတာပြောတာတကူတည်းနဲ့မရအကြောင်းမျိုးစုံအဲ့လိုဆိုင်ရဆိုင်ရတနည်းအားဖြင့်ပြောရရင်ခုနကကုသိုလ်အဖွဲ့အစည်းတကူကုသိုလ်ဘဝကြီးတကူကကုစိတ်လေးရတကူနဲ့စိတ်တိတ်က33ခုဆိုတော့အနည်းဆုံးလူနဲ့ပြောရင်54ယောက်ပေါ့54ယောက်ကုသိုလ်အဖွဲ့အစည်းဖြစ်အဲ့ဒီ54ယောက်တည်းတယောက်ကနှုတ်သွားရင်ဒီအဖွဲ့ကြီးကပျက်စီးသွားမှာဖြစ်နိုင်တော့အဲ့ဒီလိုလဲစဉ်းစားကြည့်ရမယ်ဘုံတို့ဒီစာတွေကိုသင်နေတာမျိုးပဲねအော်ငါတို့ခုတရားကိုလေ့လာနေတဲ့အချိန်မှာကုကုတွေငါတို့မှာဖြစ်နေတယ်ကုသိုလ်စိတ်ဟိုတစ်ခါပြင်တော့တစ်ခုပေါ့အဲ့လိုဖြစ်နေတယ်တစ်ခါအဲ့ဒီအချိန်မှာတစ်ခါတည်းရမှာစေတသာယုံလေးတွေလည်းပါနေတယ်စေတသာကကိုကမသိပေမဲ့လို့ပါနေတယ်ပေါ့ဘာလို့လဲပင်စောကရာမှာဖြစ်တဲ့အခိုင်မှာစေတသာယုံတွေပါနေတယ်အဲ့တော့ကုပြာဖြစ်နေတယ်ဒါခွဲဆိုတာလို့ဒါတကယ်တမ်းဖြစ်တာကကုပြာဖြစ်တာကုသိုလ်ဖြစ်တာနဲ့ကုသိုလ်တွေလည်းပါတယ်အပြာရတာစေတသာယုံလည်းပါတယ်အဲ့ဒါကြောင့်အဲ့ဒီဟာလည်းမျက်စိလည်းနဲ့ဘောနောဒီဟိုကုသိုလ်ကတတ်တတ်ဖြစ်နေသလားအပြာကတကတတ်တတ်ဖြစ်နေသလားဆိုလို့ထင်နေတယ်အဲ့ဒါတကယ်ရတော့ကုကုရဖြစ်တယ်ဒါမှမဟုတ်ကုကုရလို့တတ်တတ်ဖြစ်တာလည်းရှိတော့ရှိတယ်ဘယ်မှာရှိတာလဲအရူပဘုံမှာရှိတော့ဘူးအရူပဘုံမှာဖြစ်တဲ့အရူပဖြစ်မာတွေကကုကုပဲဖြစ်နေသူတို့မှကုရမဖြစ်ဘူးကုကုရမဖြစ်ဘူးအဲ့ပင်စောကရဘုံမှာဖြစ်တာကြတော့အ ਨੇ ဆုံးကုကုရဖြစ်နေတာပဲဒါမှမဟုတ်ကုသိုလ်ကုသိုလ်အချင်းချင်းကျေးဇူးပြုဖို့ကုသလဓမ္မအရာဒီလိုတည်ထားတဲ့အတွက်မြတ်စွာဘုရားသုံးချက်ခွဲဟောနေတာတကယ်ဖြစ်တာတပြိုင်တည်းဖြစ်နေကြတာကုကုပြာဖြစ်နေတာအဲ့ဒါလေးလေးလည်းဘုန်းဘုန်းတို့နားလည်ဖို့လိုတယ်အဲ့တော့စာကိုအဲ့လိုစာကြီးပဲသင်တာမဟုတ်ပဲနဲ့ဩငါတို့ဟိုကုသိုလ်တွေဖြစ်နေတယ်ဒါတွေကုကုဖြစ်နေတယ်စေတသာယုတ်တွေလည်းဒီအချိန်မှာဖြစ်နေတယ်ကုပြာဖြစ်နေတယ်အကူပေါ်ရဲ့ကုကုပြဖြစ်နေတယ်အဲ့လိုလေးတွေကိုယ့်ရဲ့တဏ္ဍာမှာလည်းစဉ်းစားကြည့်ရအကုသို့ဖြစ်ရင်လည်းဒီအဲ့တော့ခုဇာနာကိုတွားလိုက်တဲ့အခါကျတော့ဒီဇာနာရဲ့သဘောကိုဒီလေရီချာတော်ကြီးရဲ့ရေးထားတာရှိပါတယ်စိုက်စိုက်စူးစူးအထူးမြဲမြံကျူအာတန်ဇန်ဟုခေါ်တဲ့ဆိုပြီးတော့ဒီလိုလေရီချာတော်ကြီးရဲ့ဆောင်ဖို့ရှိတယ်စိုက်စိုက်စူးစူးအထူးမြဲမြံကျူအာတန်ရှုတာတနည်းအားဖြင့်ဒီဇာနာကိုဘုံတို့တယုတ်ပေါ်တဲ့အခါကျတော့ရှုမြိုက်ပြတာကိုလည်းပဲဇာနာလို့ခေါ်တယ်ဇာနာရဲ့ဒီတည့်ဟိုသူ့ရဲ့အတိပဲကစူးဆိုင်ဆိုင်ရှုတာကိုလည်းဇာနာခေါ်တယ်ဆန့်ကျင်ဘက်တရားတွေကိုရှုပြတာမီးရှို့သလိုရှုပြတာဥပမာကုသိုလ်ဖြစ်လို့ရှိရင်အကုသိုလ်တရားတွေကိုသူကမီးရှို့ပလိုက်တာအကုသိုလ်တရားမဖြစ်နိုင်တော့အကုသိုလ်ဖြစ်ရင်လည်းပဲအဲ့ဒီအကုသိုလ်စာနေနေကုသိုလ်တရားတွေကိုရှို့ပြတာပဲကုသိုလ်မဖြစ်နိုင်တော့အဲ့လိုမီးရှို့သလိုဒီဝိတ္တဥဇာရပိတိဝေနာယေကနာချုပ်တဲ့ဒီတရားတွေရှို့မနိုင်တာဉာဏ်နဲ့ဆန့်ကျင်ဘက်တရားတွေကိုရှို့မနိုင်အဲ့ဒါကိုလည်းပဲဇာနာခေါ်တယ်ဉာဏ်လို့ဒီဇာနာပစ္စည်းအရာကုသိုလ်အကုသိုလ်ဝိဘက်ကရိယာမှာရှိတဲ့တရားကိုအားလုံးကိုရှုတယ်သို့တော့ပင်စောဉ္ဇဉ်မှာကျွန်တော်မရှုပါဘူးစူးစိုက်တဲ့သူကမရှုနိုင်တဲ့အတွက်အဲ့ဒါလေးတွေပဲအဲ့ဒါကြောင့်ဒီနေ့ဘုံတို့ဇာနာပစ္စည်းရဲ့ပစ္စယနေရတာနဲ့ပညာဝါရနှစ်ခုလုံးတခါတည်း
ด้วยวิโดปีดอร์จานาบิซีเอเอเราเนี่ยพอดอร์ไลเชนดีพามีอะเมเดียชิมเลยสาธุสาธุสาธุบาปยา